好ရှိတုန်းကမောပညာတွေနဲ့ဖန်တီးထားတဲ့လှပလုံးနဲ့တိုင်းပြည်ကြီးတစ်ခုရှိခဲ့ဘူးတယ်။အဲ့ဒီမှာလူတိုင်းအားကြရတဲ့မင်းသားနဲ့မင်းသမီးရှိခဲ့တယ်။သူတို့နှစ်ယောက်ရဲ့အချစ်ကပကြီးကားတစ်ချက်လိုပဲ။မှတ်မိသေးတယ်။လာပြီးညတိုင်းမှာသူတို့ဟာနန်းတော်ရဲ့နှင်းစီဥယျာဉ်ထဲမှာကခုန်လေးရှိကြတယ်။အဲ့ဒီအချိန်မှာကောင်းကင်ကကျေတွေဟာသူတို့အနားကိုရွှေရောင်မှော်အလင်းဆက်လေးတွေအဖြစ်ဆင်းသက်လာကြတာမင်းသားကမင်းသမီးရဲ့လက်ကိုကိုင်းထားရင်ဒီကဘာမှာမင်းရှိနေသည်၍ငါဟာအပျော်ဆုံးလူသားပဲလို့တူးတူးလေးကတိပေးခဲ့တာပေါ့အဲ့ဒီတုန်းကသူတို့ရဲ့ကဘာမှာအမုန်းတရားဆိုတာဘာမှန်းတော့မသိခဲ့ကြဘူးဒါပေမဲ့ဤချမ်းမှုဆိုတာကြားရှိမခံတတ်ဘူးသူတို့ရဲ့တိုင်းပြည်နှစ်ခုကြားမှာနေမီလူပွဲတွေအာနာပြိုင်ပွဲတွေပေါ်လာတယ်မင်းသားဟာသူ့ရဲ့မျိုးနွယ်စုကိုကာကွယ်ဖို့အတွက်ရှီဟောင်မောပညာတွေကိုလေ့လာရင်းနဲ့သူ့ရဲ့စိတ်နှလုံးဟာတဖြည်းဖြည်းရက်စက်ခတ်ထန်လာခဲ့တယ်အချစ်ထက်အာနာကပိုအရေးကြီးတယ်လို့သူအထင်မှားခဲ့တာပေါ့မင်းသမီးကတော့ငါတို့ဒီစစ်ပွဲကိုရပ်တန့်ကြရအောင်လို့တောင်းပန်ခဲ့ပေမယ့်မင်းသားရဲ့နားထဲမှာတော့အောင်နိုင်သူဖြစ်ချင်တဲ့အတန်တွေကပဲဖုံးလွှမ်းနေခဲ့တယ်နောက်ဆုံးမှာတော့သူတို့နှစ်ယောက်ဟာချစ်သူတွေအဖြစ်ကနေရန်သူတွေအဖြစ်စစ်တလင်းမြေပြင်မှာမျက်နှာချင်းဆိုင်လိုက်ကြရပါတော့တယ်အဲ့ဒီနေ့ကကောင်းကင်ကြီးဟာသွေးရောင်လွှမ်းနေတယ်လို့ပဲအရင်ကတယောက်ကိုတယောက်ပွေဖက်ခဲ့တဲ့လက်တွေမှာအခုတော့တီးစီနိုင်တဲ့မော်ဆွမ်းအင်တွေကအစားထိုးဝင်ရောက်လို့ပေါ့သူတို့နှစ်ယောက်ပြင်းထန်တိုက်ခိုက်ကြတယ်မင်းသမီးကသူ့ရဲ့ရွှေရောင်အလင်းတွေနဲ့ခုခံတယ်မင်းသားကတော့ဖြက်စီးအားပြင်းတဲ့ခရမ်းရောင်မော်တန်းကြီးတွေနဲ့တိုက်စစ်ဆင်တယ်အလင်းတန်းနှစ်ခုထိတွေ့မိတိုင်းထွက်ပေါ်လာတဲ့ပေါက်ကွဲတံတွေဟာသူတို့ရဲ့ကွဲအပ်နေတဲ့နှလုံးသားတံတွေနဲ့အတူတူပါပဲဘသူကမှလက်မလျှော့ကြဘူးဒါဟာတယောက်ကိုတယောက်အနိုင်ယူဖို့ထက်ကိုယ့်ရဲ့မာနကိုကာကွယ်နေကြတာလေနောက်ဆုံးမှာတော့အရာအားလုံးငြိမ်သက်သွားခဲ့ပြီမိကိုတွေချားမှာမင်းသားဟာအစွမ်းထက်တဲ့မော်အလင်းတွေနဲ့တောက်ပရင်ရက်နေပေမဲ့သူ့ရဲ့မျက်လုံးတွေကတော့လဲကျနေတဲ့မင်းသမီးစီမှာပဲရှိနေတယ်။ तू အနိုင်ရခဲ့တယ်။ဒါပေမဲ့ तू အမျက်နှိုးဆုံးအရာကိုတော့ဆုံးရှုံးလိုက်ရပြီ။ तू လဲကျနေတဲ့မင်းသမီးလေးကိုငှို့ကြည့်ရင်ငါအမားကြီးမှားခဲ့ပြီလို့အော်ဟစ်လိုက်ပေမဲ့မိုးနတ်မီးရဲ့မိုးတန်တွေကြားမှာ तू အတန်ဟာပျောက်ကွယ်သွားခဲ့တယ်။အခုတော့ तू ဟာမော်ပညာတွေအစွမ်းထက်တဲ့ဘရင်တစ်ပါးဖြစ်လာခဲ့ပြီမယ်သူ့ရဲ့နှလုံးသားကတော့ထာဝရအမှောင်ကျသွားခဲ့ပါပြီဒါဟာအချစ်ကိုစတီးပြီးအာနာကိုယူခဲ့တဲ့လူတစ်ယောက်ရဲ့ဝမ်းနည်းစရာပုံပြင်ပြီးတစ်ခုဖြစ်ခဲ့ပါလေနားဆင်ပြီးတဲ့ပရိသတ်တယောက်ချင်းစီတိုင်းကို The Love Studio မှာကျေးဇူးအထူးတင်ပါတယ်